နဲ့ဒီပြညာအစီအစဉ်ကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံမှာအရှိန်ဆုံးဖြစ်လာမယ့်ဒဏ်ငွေပိုင်လိုင်းနဲ့ပတ်သက်ပြီးမြန်မာပြည်သူတွေသတိထားရမယ့်အန္တရာယ်တွေနဲ့ပတ်သက်ပြီးတော့ဒီသတင်းပတ်ရဲ့သိပ္ပံနဲ့ဤပညာအစီအစဉ်မှာ Token မျိုးသက်ကအစီအစဉ်တင်ဆက်ပေးထားပါတယ်ရှင်။အရှိဆုံးဖြစ်လာမယ့်ဒဏ်ငွေပိုက်လိုင်းကိုမြန်မာပိုက်ထားရမယ်မြန်မာနိုင်ငံသားတွေအတွက်ဒဏ်ငွေပိုက်လိုင်းနဲ့ပတ်သက်ပြီးသတိထားရမယ့်အန္တရာယ်တွေကိုဘယ်လောက်သိထားကြလဲ။ခိုင်တီနယ်ချက်စီကတရုတ်နိုင်ငံယူနန်တီနယ်ကုမင်းတီမိုင်ပေါင်း1500ကျော်ရှိတဲ့ဒဏ်ငွေပိုက်လိုင်းဟာမြန်မာနိုင်ငံထဲမှာလည်းမိုင်ပေါင်း900ကျော်ဖြတ်ပြီးဖောက်မှာဖြစ်ပါတယ်။ကျောက်ဖြူရွှေတဘာဝဒဏ်ငွေတိုက်ကဒဏ်ငွေတွေကိုတည်ယူမဲ့ဒဏ်ငွေပိုက်လိုင်းနဲ့အတူရေနံပိုက်လိုင်းနဲ့ယထာလန်တွေပါဖောက်ဖို့အတွက်တရုတ်ကုမ္ပဏီကတာဝန်ယူထားတာဖြစ်ပြီး2013ခုနှစ်မတ်လတည်းမှာအပြီးဖောက်ဖို့စီစဉ်ထားတာပါ။အခုလိုမြန်မာနိုင်ငံကိုကန့်လန့်ဖြတ်ပြီးတွေ့တန်းဖောက်လုပ်မဲ့ဒဏ်ငွေနဲ့ရေနံပိုက်လိုင်းကြီးတွေနဲ့ပတ်သက်ပြီးလှုပ်ဆောင်နေတဲ့အခြေအနေကိုတရားဝင်သတင်းထုတ်ပြန်မပေးတဲ့အတွက်ဒေသခံတွေဂါဂနနာမသိကြပါဘူး။ဒီပိုက်လိုင်းနဲ့ပတ်သက်ပြီးစင်ကာပူနိုင်ငံမှာပိုက်လိုင်းအင်ဂျင်နီယာဖြစ်တဲ့နှစ်ရှည်လာများတာဝန်ထမ်းဆောင်ခဲ့ပြီးလုပ်ငန်းခွင်အန္တရာယ်ကင်းရေးဆိုင်ရာအကြံပေးဖြစ်တဲ့အခုကမှပြောင်းလဲတာဝန်ထမ်းဆောင်နေတဲ့အင်ဂျင်နီယာဦးရင်းညင်ရဲ့အမြင်ကိုကြည့်အောင်ပါ။အဲ့ဒီပိုက်လိုင်းကိုလုပ်ခဲ့တဲ့အခါကျတော့မမာရီဘက်ကလူကျွမ်းကျင်တဲ့သူတွေပေါ့ပြဆစ်ဆီးပါတယ်လေ။တော့ပြင်းပြလုပ်နေတာအဲ့ဒီပိုက်လိုင်းကိုဘယ်စတက်နဲ့တင်နေလုပ်နေပါလဲ။အဲ့ဒီအရကျွန်တော်တို့ဒေတာသိပါသလား။နောက်ပြီးတော့အဲ့ဒီပိုက်လိုင်းမှာလုပ်နေတဲ့လူသားတွေကျွမ်းကျင်မှုပေါ့နော်။ဘာကက်ပိုင်ရင်းဆိုတာအထက်မှာဈေးငွေတွေအများကြီးစီးနေတဲ့အခါကျတော့အကယ်၍တနည်းအားနေပြီးတော့ပိုက်လိုင်းဒီကိုစိတ်ငြိမ်မယ်လို့ရှင်ဒါအလိုမတန်အနေနဲ့ကြည့်ပါလား။စိတ်မကြခင်ကလေးရမှာပဲ။ပြီးတဲ့လားကမှပြုံးမှာအဲ့ဒီဓာတ်ဝိပိုင်လိုင်းပေါက်ပွဲပြီးတော့ဘကားရင်းတစ်ချောင်းလုံးကျုံကျွတ်သွားတဲ့အတကဖြစ်ခဲ့မှုပါကြီးတယ်။ကျွန်တော်တို့ဒီမှာလဲဟိုပိုက်လိုင်းကစောင့်မစားသေးဘူး။ပေါ့ငေးကြိုးတာတို့စားတဲ့အများကြီးဖြစ်နေပါလား။အဲ့ဒီအရာတွေကိုသတိပြုနေသေးရင်လည်းအခုတော့ကျွန်တော်တို့ဘက်ကဒီတက်တက်ကျွမ်းကျွမ်းလူတွေလည်းအဲ့ဒီဟာကိုသွားပြီးတော့ဆစ်ဆေးပြီးတော့အများအားပြည်ကိုလိုမယ်လို့ကျွန်တော်ဒီလိုပဲယူဆပါတယ်။ကျောက်ဖြူကနေမကွေးကျောက်ပန်းောင်းကျောက်ဆင်ပြင်ဦးလွင်တီဘောနမ်တူနမ်ခမ်းနဲ့ရွှေလီမြို့တွေနောက်ကိုဖြတ်သွားမယ်။ဒီတန်းဝင်ပိုက်လိုင်းတွေတန်းဖို့အတွက်စပြီးမလုပ်ခင်စဉ်းစားတင်တာတွေအများပြားရှိတယ်လို့ပိုက်လိုင်းဖြတ်သန်းမဲ့နေရာတွေကဒေသခံတွေအတွက်အသိပညာပေးရမှာတွေလို့လောက်ဆောင်တဲ့လောက်ကအများပြားရှိပါတယ်။ဒီအဆင့်တွေကိုတည်တည်ချာချာမသိကြပါနဲ့။အပြီးတက်တော့မဲ့အနေထားရောက်နေချိန်မှာတော့စစ်စစ်ရေးဟာတိတ်ကိုအရေးပါနေပြီဖြစ်ပါတယ်။ပိုင်လိုင်းပြီးတော့စောင့်ပြီးမောင်းနေဆိုလို့ရှိရင်တရုတ်ပြည်ကမြန်မာနိုင်ငံနဲ့မရှိတော့ပါဘူး။တို့ကဒီပိုင်လိုင်းကိုထားပြီးထွက်သွားမှာပါ။မကျန်ခဲ့တဲ့လူတွေကမြန်မာပြည်သူတွေရတယ်ပါ။အခုတော့ဒီပိုင်လိုင်းကြီးကတနင်္လာနဲ့နေရာပေါ့မြန်မာနိုင်ငံကိုဖြတ်ပြီးတော့သွားတဲ့အတွက်ကြောင့်မြို့ရီရွာတွေဥမာရေနံကျောင်းဆိုလို့ရှိရင်တော်တော်နီးပါတယ်။ကျွန်တော်ရေနံကျောင်းရောက်ခဲ့တော့အဲ့လိုမျိုးရည်ရွယ်တွေဖြတ်သွားတဲ့အခါမှာမတော်တဆများအဲ့ဒီပိုင်လိုင်းကယူဆင့်ပြီးတော့ပေါက်ကွဲမယ်ဆိုလို့ရှိရင်လူကြီးအပင်အနေနဲ့အများကြီးဆုံးရှုံးမယ်လို့ရှိပါတယ်။အလုံးမတိုင်အနေနဲ့ကြည့်ပါတယ်။အဲ့ဒီအတွက်ကြောင့်ဒီပိုင်လိုင်းရဲ့ quality control ပေါ့နော်။ဟိုပိုက်သားရဲ့အရေးတွေ၊ပိုက်တဲ့အဆက်တွေရဲ့အရေးတွေ၊ဟိုဘာရဲ့အရေးတွေစသဖြင့်အားလုံးစစ်ဆေးကြည့်ဖို့လိုပါတယ်။တော့သူတို့တကယ်လို့နိုင်ငံတစ်ခုရဲ့ဥပမာထားပါတော့အမေရိကန်နိုင်ငံက standard တစ်ခုနဲ့လုပ်တယ်ဆိုလို့ရှိရင်အဲ့ standard တွေကိုသူတို့ဟိုဟာလိုက်နာရလားဆိုတော့လည်းကျွန်တော်တို့ဘက်ကစစ်ဆေးကိုလိုပါတယ်။သူပြောတာနဲ့တည်းဒီနဲ့လည်းမရပါဘူး။စစ်ဆေးတဲ့နေရာမှာစစ်ဆေးမဲ့သူကိုယ်တိုင်ကနားလည်တက်ချွန်းသူအတွေ့အကြုံရင့်ချက်သူဖြစ်ဖို့အရေးကြီးပါတယ်။စစ်ဆေးခိုင်းလို့ဆိုတာလည်းအဲ့ဒီ quality control အဖွဲ့ကလည်းဘာတွေစစ်ရမလဲလို့သူတို့ကိုယ်တိုင်က competent person ဖြစ်မှာ။ဒါကြောင့်တိမရမှာ။သူများရဲ့သူကမျက်စိနဲ့ကြည့်ပြန်လာလို့ဘာမှတောင်းမှုမရှိဘူးလေ။စစ်တဲ့သူကကိုယ်ဘာစစ်ရမလဲဆိုတော့ဒါကကောင်းကောင်းလားတိမတကယ်လို့ဝယ်ရင်ခရီးအဆက်တွေကိုစစ်မယ်ဆိုရင်အဲ့ဒီခရီးဆက်တွေကဘလုတ်စတန်ဒတ်ရှိပြီးတော့ဘယ်ဟာတွေနဲ့ဘလုတ်စတန်ဒတ်ဆိုတာသူတို့ကြည့်ကြအောင်ဥပမာဝယ်ရင်အင်စပက်တာတင်တဲ့တစ်ထားတဲ့တကယ်အတွေ့အကြုံရှိတဲ့ဝယ်ရင်အင်စပက်တာတွေပေါ့နော်။ကျွန်တော်အားလုံးမျိုးဖြစ်စေချင်တာပါ။မြန်မာနိုင်ငံတောင်ပိုင်းတနင်္လာရီကမ်းလွန်ဒေသမုတ်တမပင်လယ်ထဲမှာရှိနေတဲ့ရတနာနဲ့ရဲတကွန်တဘာဝတန်းတွေကို1980နှစ်တွေနောက်ပိုင်းထိုင်းနိုင်ငံကိုတင်ပို့ရောင်းချရမှာပြင်သစ်ကဒေါ်တာအမေရိကန်ကယူနိုကောဗြိတိန်ကပရီမီယာပြန်အတွေ့အကြုံများတဲ့ကုမ္ပဏီကြီးတွေဦးဆောင်ပြီးဓာတ်ငွေပိုက်လိုင်းတွေကိုတည်ဆောက်ခဲ့တာပါ။ရတနာဓာတ်ငွေတိုက်ကဓာတ်ငွေတွေကိုကံပေါက်ကနေမြန်ကလေးမှာရှိတဲ့ဘေးလံရေးဆက်ရုံကိုပို့ပေးတဲ့ကံပေါက်မြန်ကလေးဓာတ်ငွေပိုက်လိုင်းဟာမွန်ပြည်နယ်မှုရုံနာမှာပောက်ကွဲဖို့ဖြစ်ပေါ်ခဲ့ပါတယ်။ကျွန်တော်စီမှာအခုလောလောဆယ်ရှိတဲ့ဓာတ်ငွေပိုက်လိုင်းတွေကလည်းပောက်ကွဲမှုကိုချက်ခဲ့တာလည်းတွေ့ရပါတယ်။ရှင်းရတဲ့အားကတော့ကံပေါက်မြန်
ွေပိုင်လိုက်ပါအဲ့ဒီတဝင်းပိုင်လိုက်ပေါက်ကွဲတဲ့အောင်တက်ဖို့ရတာကြည့်ရတော့အချိန်လေးတော့ဆိုးပါတယ်တဝင်းပိုင်လိုက်ကမြေောက်ကိုအနည်းဆုံးအနည်းဆုံးနေရာမှာပေါ့နော်အနည်းဆုံးနေရာမှာ2ပေပိုက်ရတဲ့ကို2ပေဖူးရမယ်နေရာမှာအခုတက်ဖို့မှာတွေ့ရတာဆိုတာ2ပေတော့မရှိပါဘူးပိုက်ကိုကုန်တိုင်းနေမှာအဲ့ဒီမှာ2004ခုနှစ်စက်တင်ဘာ18ရက်နေ့ကဒီမြန်ကလေးတဘောတဝင်းပိုင်လိုက်ကပေါက်ကွဲဖြစ်ပါတယ်ဖြစ်တော့အဲ့မီးတော်လောင်သွားတော့အဲ့နောက်မှရှိတဲ့အိမ်ကြီးမီးလောင်တယ်နောက်တော့မီးညွန့်ကအမေတပင်တက်တော့မြင်လို့ပြောပါတယ်။အခုတော့အဲ့နောက်မှာရှိတဲ့ကားလေးနဲ့မိလောင်သွားတော့အဲ့နာလူတွေတော့ဒုက္ခရောက်ကြတာပေါ့။သူတို့အိမ်တွေမိလောင်သွားတယ်။ဘာမှလည်းရုံချင်းမရအောင်အဲ့လိုဖြစ်ကြတာပေါ့။တန်းငွေပိုက်လိုင်းတွေမှာပောက်ကွဲမှုတွေဖြစ်တတ်တယ်လို့ရိုးစိမ့်မှုတွေမကြမကြဖြစ်ပေါ်တတ်ပါတယ်။ဒါကြောင့်လဲပိုက်လိုင်းဖြတ်တန်းရာဒေတာတွေမှာမော်တော်တဆဖြစ်မှုအန္တရာယ်တွေကိုသတိထားဖို့လိုပါတယ်။တန်းငွေပိုက်လိုင်းနေနဲ့ပတ်သက်လို့မော်တော်ဆမှုတွေပရမညာတွေ့ခဲ့ပါတယ်။သူရင်အမေရိကန်တို့ကနေဒါတို့စတဲ့နိုင်ငံကြီးတွေပါတော့။နောက်ပြုံးပါလေတမွေပြန်လည်းပေါ်ပွဲမှုသိမိတဲ့နိုင်ငံမှာတစ်ခါပြခဲ့ပါလေ။ဒီကြေကြေနေနဲ့ဆိုရင်2000ခုနှစ်ထက်မှာ problem နဲ့တမွေပြန်လည်းပေါ်